Mizzima de view is cynical, watch them do a kind of good disabari. Did the bay a vlog season maro? Lungary, Susie, Biro, Punlet, Harry, Pat and Muga, Veranda coffees and Lissigo. Not the same Puga, Toya, Biro, Yagu de Satabari. Allow me to do the owl machine. အားလုံးပဲမင်္ဂလာပါနောက်သတင်းတစ်ပြည်လောက်ကနေပြန်လည်ချစ်စွာလိုက်ပါတယ်ဒီနေ့သတင်းကသတင်းနယ်မြို့လေးကိုပြန်ရောက်နေတဲ့အတွက်ကြောင့်မို့သတင်းနယ်မြို့လေးမှာလူငယ်တွေပဲဦးစီးပြီးတော့လဲပတ်နေစားသောက်ဆိုင်လေးတစ်ဆိုင်ရှိပါတယ်ဒီစားသောက်ဆိုင်လေးရဲ့နာမည်ကတော့ဝရဏာဆိုတဲ့လူငယ်ရုပ်ပုံစားသောက်ဆိုင်လေးဖြစ်ပါတယ်နာမည်ကြီးဝက်ဘ်ဆိုက်တစ်ခုဖြစ်တဲ့ twitadvisor.com မှာနာမည်ကြီးရတဲ့ဆိုင်လေးတစ်ခုလည်းဖြစ်တဲ့အတွက်ကြောင့်မို့ဒီဆိုင်လေးကဘာကြောင့်လူကြိုက်များလဲလူသိများလဲအဲ့ဒါပြင်လူငယ်တွေကြီးပဲ Veranda ဆိုတဲ့စားသောက်ဆိုင်လေးဟာပုတ်ကလေးကပိုင်စားသောက်ဆိုင်တစ်ခုမဟုတ်ဘဲနဲ့လူငယ်တွေနဲ့ဖွဲ့စည်းဖွင့်လှစ်ထားတဲ့စားသောက်ဆိုင်လေးဖြစ်ပါတယ်။ဒီစားသောက်ဆိုင်လေးဟာလူငယ်တွေရဲ့စုဝေးရာနေရာလေးတစ်ခုဖြစ်ပြီးစိတ်ငြိမ်တဲ့နေရာလူငယ်တွေအတွက်လုံခြုံရာနေရာလေးလည်းဖြစ်ပါတယ်။ အားလုံးမင်္ဂလာပါကျွန်တော်နာမည်ကတော့စောနေလေးဦးပေါ့နော်ကျွန်တော်ဒီဗရန်ဒါမှာကျွန်တော်ဘာရစ်စတာတယောက်အနေနဲ့တောင်းယူထားပါတယ်ဒီမှာကတော့ကျွန်တော်ကော်ဖီဖြော်ရတာရမ်းပြော်တယ်ဟိုဒီကတ်စတာမှာဆာဗစ်ပေးရတာရမ်းပြော်တယ်ဘာဖြစ်လဲဆိုတော့အပြုံးချင်းပြုံးချင်းတွေ့ရတာကတော့ပြော်တာပေါ့နော်ဒီဇိုင်းလာဖို့အငယ်ချင်းတဲ့အားလုံးကျွန်တော်ဖိတ်ခေါ်ပါတယ် Now, but in Latima, then it's a pretty time, I know.